ကျွန်တော်ကဒီအင်ဒီကိုပြီးပြီးတော့ဒီစင်ပေါ်မှာပေါ့နော်ဒီအင်ဒီကောင်းကိုဆွန်းဆွလို့ဝေတဲ့ခါကျရင်လည်းအရန်ကွန်ပျူတာရှိပြီးတော့ဒီမိုဒီဘာကိုစပိုးပေးနိုင်မယ်ဒီလိုပေါ့နော်ထိပ်ဖြစ်သွားတာပါအဲဒီမှာဒီတော့ပြန်မဲ့ခါကျရင်လည်းအင်ဒီကောင်းလို့ပါတော့ကျွန်တော်ကွန်ပျူတာဆိုင်ရာအကုန်လုံးပေးထားတယ်ကွန်ပျူတာဆိုင်ရာဖြစ်တဲ့တော့ခါကျရင်လည်းအင်ဒီကောင်းလို့ပဲပြီး
ဒီကိုစိတ်တိုင်းကြပါတော့ဘယ်လိုပုံစံဖြစ်ချင်လဲဘယ်လိုလုပ်ချင်လဲဆိုတော့ဒီရှာလုပ်ပြီးတယ်ကိုသွားတဲ့ခါကျတော့ဒီ 3D ခွဲစီတာလုံးဝမနာပါဘူးလို့ခွဲကနေရောက်သွားတယ်ပြီးတော့မြေကြီးပြလိုက်ပြီးတော့ဒီမှာတလုံးနှလုံးပေးတယ်ကျွန်မလုံးဝမေ့သွားတယ်ပေါ့နော်ပြီးတော့နိုးလိုက်ခါကျတော့လည်းအကိုယ့်ရဲ့အခန်းထဲပြန်ရောက်နေပေါ့နော်လုံးဝငါချင်းမှုမရှိဘူးအဲနောက်နေ့မှာဆိုရင်ကပားအစ်စ်မီပေါ့နော်ဟီလိုက်ဆိုတဲ့ဆန်နဲ့ကျွန်တော်တို့ထွေးမဲ့ပေးတယ်အလုံးဝငါချင်းမှုမရှိဘူးပေါ့နော်ခုလိုဒီမှာနှစ်ပတ်ပ
天气呢，我真难聊呢。啊，库存嘛，那句话的，目的吧，特别是嘛的，啊，的发现买嘛咯，发现买个，龙华生意啦，我咯，伊啊属于，我的，我在呀，我的个在龙华，什么别个咯，库路安尼路看在呀嘞，库叫咯，龙华把发撇倒来个咯，哎咯，伊啊苗嘞，拿起木来咪是一边来，听到苗伊啊拉歪了个咯，伊啊生意嘞，伊啊来苗嘞。ma ku the le sei ga jaro di motiva implant ga jaro di autonomic chip ba le sei le bo no aku di ha le bo no long wa ho ee le bo no aku nyin na time long wa ee le phit de di yu sha mu le ma le ba long wa natural san de ho implant le phit lo lo ba ni ma di ha le yu phit twa da ba အကျိုးဆိုပြောကြရဲနိုင်ငံခြားမှာတပ်ထဲမှာစိတ်ဖြစ်တယ်ပေါ့နော်ပြောကြရဲဒါပေမဲ့အခုဆိုပန်းလိုက်စင်ုံကလည်းတော့အာ professor grand ခွဲပြီးတယ်လုံးဝစိတ်ချရတယ်ပေါ့နော်ပြီးတော့ဟိုမှာနိုင်ငံခြားမှာတောင်းမဲ့ဆိုရင်အာစည်ရည်လဲကုန်မဲ့ပြီးတော့ဟိုမှာနေမဲ့စည်ရည်စားမဲ့စည်ပြီးတော့ follow up လုပ်ရတဲ့အခါကျရင်ပို့ပြီးတော့ကုန်တယ်ပေါ့နော်အာဟိုမှာနှစ်ဆသုံးဆကုန်မဲ့စာဒီမှာကိုယ့်ရဲ့မြန်မာနိုင်ငံမှာပဲအဲဒီစိတ်ဖြစ်တဲ့စည်ရုံပေါ့နော်ပန်းလိုက်စင်ုံမှာပဲလုပ်စီခြင်းနဲ့အားလုံးလည်းလုပ်ဖို့တက်ပြီးခေါ်ပါတယ်